အမျိုးသားရေးအစိုးရလှုပ်ရှားမှုတွေကိုထိန်းသိမ်းမှုအစိုးရကပြက်ကွက်နေတယ်လို့အရက်ဖက်အဖွဲ့အစည်းတွေကဝေဖန်လိုက်ပါတယ်။ဒီသတင်းကိုဇေယျချမ်းအေးကပေးပို့ထားပါရရှင်။ကျွန်တော်တို့ရတယ်2018မှာဆိုရင်လည်းကျွန်တော်တို့အတူတူအရေးပုံနဲ့အတူမြန်မာနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့ဘာသာရေးပြည်ပခန့်တွေနဲ့အမုန်းစကားပြောဆိုတာတွေချိန်ချောက်တာတွေကိုအစိုးရကထိန်းသိမ်းမှုပြက်ကွက်ခဲ့တယ်လို့အရက်ဖက်အဖွဲ့အစည်းတွေကမေလ24ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့မြန်မာနိုင်ငံတွင်လူမှုသဟဇာတာဖြစ်မှုဆိုင်ရာလေးလာမှုအစီရင်ခံစာထုတ်ပြန်ပွဲမှာပြောဆိုလိုက်တာပါ။အရင်ကပြဿနာတွေအတွက်အစိုးရကအပြေမရှာခဲ့သလိုလက်တလောပြဿနာတွေကိုကင်တွယ်တဲ့နေရာမှာလည်းအစိုးရလွှတ်တော်နဲ့အုပ်ချုပ်ရေးအာဏာပိုင်တွေကပြက်ကွက်နေတယ်လို့အရက်ဖက်အဖွဲ့အစည်းတွေကဝေဖန်ပါတယ်။တခြားလူတွေလွတ်လပ်မှုတွေတခြားလူတွေလွတ်လပ်စွာယုံကြည်ကိုးကွယ်မှုပြောဆိုမှုတွေအပေါ်မှာဖိပါနှောက်ရှက်လာတယ်ဆိုရင်ဥပဒေအရအရေးယူဖို့တောင်းမယ့်အစိုးရမှအပြေအဝရှိပါတယ်။ဟိုအဲ့ဒါမျိုးလုပ်တဲ့ကိစ္စမျိုးတွေကိုကျွန်တော်တို့ဒီလူမြင်ကွင်းမှာတော့၎င်း online နဲ့ဒီ social media မှာတော့၎င်းကျွန်တော်တို့တောက်လျှောက်လုပ်နေတာရှိပေမဲ့ဒီဟာနဲ့ပတ်သက်ပြီးထိရောက်တဲ့အရေးယူမှုတွေထိရောက်တဲ့ပြဋ္ဌာန်းမှုတွေတတိပေးမှုတွေကျွန်တော်တို့တိတိကျကျမတွေ့ရဘူးပေါ့နော်။မတွေ့ရသေးဘူးဆိုတဲ့ခါကျတော့ကျွန်တော်တို့တော့ပြက်ကွက်မှုလို့သုံးသပ်ပါတယ်။2020ရွေးကောက်ပွဲနီးလာတဲ့အတွက်ဘာသာရေးလူမျိုးရေးတင်ဆောင်တဲ့ပြဿနာတွေကိုဖန်တီးနေတဲ့အင်အားစုတွေဟာထပ်ပြီးတော့လှုပ်ရှားတာတွေလှုပ်လာဦးမယ်လို့လည်းအရက်ဘတ်အဖွဲ့အစည်းတွေကသုံးသပ်ပါတယ်။အစိုးရအနေနဲ့ပြဿနာဖြစ်မှကင်တွယ်တာထက်ပြဿနာမဖြစ်ခင်တရားဥပဒေစိုးမိုးအောင်ကြိုတင်ဆောင်ရွက်တဲ့လို့လည်းဆိုကြပါတယ်။ဒီလူမျိုးရေးတရားဥပဒေစိုးမိုးကိုကင်တွယ်ပေးနေရမယ်ဒီရေးတွေရဲ့နံပါတ်1ကတော့စိတ်ဆင်တာပေါ့။ဒီပြဿနာကိုဖြေရှင်းလို့စိတ်ဆင်တာကျွန်တော်တို့မျိုးပုံထုတ်ရရှိတယ်။အခုကကြတော့သူတို့ရဲ့ပြဿနာကိုဖြေရှင်းနိုင်မယ်ရည်ချင်းဒီတခုကိုကျွန်တော်တို့မျိုးပေါ်ထောက်ရပါတယ်အဲ့တော့အဲ့လိုမှလာနေလေကျွန်တော်တို့ဒီထိရောက်တဲ့အကောင်အဝယ်မှုဖြစ်နိုင်ပါပါအဲ့လိုပဲကျွန်တော်တို့လို့ကိုယ်စီလေမင်းလာတော်သူမှာဆိုလို့ရှိရင်တို့တို့ကိုယ်စီလေပြီးလိုက်အပြည့်အစုံဖြစ်တဲ့အချိန်မှာတို့တို့ကိုယ်စီကိုရှိနေတယ်တို့တို့ကဒီအောင်ပြည်သူလူထုနဲ့ပုံမှန်ဖြည့်ရှင်ခဲ့တာကျွန်တော်မျက်စိဖြစ်နေပြည့်လို့ဒါပေမဲ့တော်တော်ကမှတို့တို့ကိုယ်စီကိုဖြည့်ခဲ့တယ်ဒါမှတော်တော်ရှိနေတယ်ဘာမှအောင်မရှိဘဲနဲ့လူတွေကိုတို့ထိန်းသိမ်းမဲ့လူဆိုတော့တယောက်မှအောင်မရှိဘဲနဲ့ဖြစ်ရှင်တယ်ဖြစ်သွားတယ်ကျွန်တော်တို့တွေ့ရတယ်အဲ့တော့အဖိုးရကလွတ်ထားတယ်အဲ့လိုပဲအဖိုးရလွတ်ထားတဲ့ဟာကိုထိန်းကြောင်းမလွတ်တော့ကိုယ်စီကိုလည်းအတုံးချမယ်ဆိုလို့ဆိုကျွန်တော်တိုင်းပြည်တော်ကပုံပြအနေနဲ့ကြီးပါပြည်သူတွေကအနေနဲ့ကြီးပါတယ်အဲ့တော့ဒီဟာတွေကိုတော့မဖြစ်မနေကြံကြွယ်မှသာလုပ်ရပါလိမ့်မယ်မေလ24ရက်နေ့ကထုတ်ပြန်ခဲ့တဲ့မြန်မာနိုင်ငံတွင်းလူမှုသဟဇာတာဖြစ်မှုဆိုင်ရာလေးလာမှုအစဉ်ခံစာဟာမြန်မာနိုင်ငံတွင်းကဘာသာရေးလူမျိုးရေးပြဿနာတွေဖြစ်ပွားခဲ့တဲ့မြို့ဆယ်မြို့ကိုလေ့လာပြီးအခြေအနေတွေကိုသုံးသပ်ထားတာပါဒေသခံတွေကိုမေးမြန်းလေးလာတာတွေပြုလုပ်ထားပြီးအကြံပြုချက်17ချက်ကိုလည်းထည့်သွင်းဖော်ပြထားပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။